မင်္ဂလာပါခင်ဗျာကျွန်တော်တို့ Picasso Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Rapid ဆိုတဲ့အရန်စိတ်ဝင်စားစရာကောင်းတဲ့တက်ထိတ်ရင်ဘူးစကားလေးတစ်ခါနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်လူတွေနဲ့အကြောတက်ပုံများတဲ့ပြူကြီးမမရိုးစရာဖက်ရှင်ဒီဇိုင်နာတစ်ယောက်ဖြစ်ပြီးတနေ့ကျရင်ရန်ကုန်နမ်းမြေကျော်ပြီးအောင်မြင်ချင်နေပါတယ်သူ့လက်ဦးစရာဖြစ်တဲ့ကန်နာကတော့ Rose ရဲ့အမြဲဝေဖန်ပြီးပေါပေါဖောက်တတ်ပါတယ်ကောင်းတာတစ်ခုကတော့ Rose မှာစိုးတိုင်မင်ကောင်းနိုင်မင်လို့ရတယ် Chelsea ဆိုတဲ့စော်လေးတစ်ပွဲရှိပြီးအမြဲအားပေးရှာပါတယ်Chelsea နဲ့ Rose ကလည်းညီမတွေလို့ပြောလို့ရပြီး Rose မိဘတွေစုံသွားကလေးက Chelsea မိဘတွေကမွေးစားထားတာပါ။တရသား Rose ခရက်ဓာတ်ပုံဆရာ Brett သူစီရောက်ချလာပြီးညနေပါတီတက်မလားဆိုပြီးလာထိတ်ပါတယ်။လူကြောက်တဲ့ Rose တယောက် surprise တိုက်ခံရလို့အကြောင်းသားနဲ့ Internet နဲ့နောက်ပိုင်းလက်ခံလိုက်ပါတယ်။ Brett နဲ့ဒိမ့်မဲ့အကြောင်းကိုလည်း Chelsea ကိုပြောပြလိုက်တော့ Chelsea အယံဝမ်းသာနေပါတယ်။ပါတီမှာလူရန်ကြွေအောင်ဝတ်စားတွေပါဝိုင်းကူရွေးပေးလိုက်ပါတယ်။ဒီလိုနဲ့ညနေပါတီရောက်တော့ကောင်းလေး Bridge Road ကိုဟိုဟိုတီတီစကားရှာရင်းလမ်းကြောင်းနေပါတယ်။နာဂတ်မှာတပ်ပုံတရင်တော့ဖြစ်ရှင်နေတဲ့ Brit နဲ့ Didi J Fashion Designer ဖြစ်ရှင်တဲ့ Rose လိုစကားတွေဖောင်ဖွဲ့ပြောရင် Brit Solid အတွက်အရေးယူဖို့ထွက်သွားပါတယ်။ဒါနဲ့မိမပီပီအင်တာဘက်ထွက်လာတော့သူ့အကြောင်း Morel ညောက်အတင်းပြောနေတာအတိုင်းသားကြားလိုက်ရပါတယ်။တကယ်တော့ဒိတ်ပြောင်ကြားထဲကဖန်တီးပေးတာက Chelsea ဖြစ်နေမှန်းသိသွားတော့စိတ်တူတူနဲ့ Chelsea ကိုသွားပြီးရန်တွေ့ပါတယ်။ Chelsea ကသူ့အမကိုကူညီခြင်းလို့ချော်ပေမဲ့ Rose ကလက်မခံပါဘူး။စိတ်ကောက်ပြီးဆိုင်ကယ်ကိုအတင်းမောင်းချသွားတော့လမ်းမှာ Accident ဖြစ်သွားပါတယ်။ Accident ကပြင်လို့မျက်နှာတစ်ခုလုံးဆုတ်ပြေးသွားပါတယ်။Rose နိုးလာတော့မျက်နှာမှာပတိအဖွေးသားနဲ့ဆေးရုံပေါ်မှာနိုးလာပြီး Chelsea လာကြည့်ပေးနေပါတယ်။ဆရာဝန်ကြီးကတော့မေးရိုးပြုတ်သွားပြီးမျက်နှာတစ်ခုလုံးဆိုးဆိုးဝါးဝါးဖြစ်သွားတဲ့အကြောင်းအမှန်တိုင်းပြောပြနေပါတယ်။ဒီတန်ရာတွေကြောင့်လာပိုင်းနီးပါးစကားပြောနိုင်မှာမဟုတ်သေးဘူးလို့လည်းရှင်းပြနေပါတယ်။ဒီလိုနဲ့ Rose သူ့မျက်နှာတစ်ခုလုံးကိုမှန်ထဲမှာတွေ့လိုက်ရတဲ့အခါကြောက်ဖို့ကောင်းလို့သူ့ကိုယ်သူတော်မကြည့်ရနိုင်ပဲငိုနေပါတယ်။မျက်နှာရုပ်ပြစင်ပြကြောင့် Rose ပူဆွေးနေပြီးသူငငယ်ကလေးကမျှော်မှန်းထားတဲ့အောင်မြင်တဲ့ Fashion Designer ဖြစ်လာမဲ့အိမ်မက်ကကုစုပျက်စီးသွားခဲ့ပါပြီ။ညီမဖြစ်တဲ့ Chelsea ကတော့သူ့ဝတီတိုင်းအမြဲအားပေးစကားရည်နဲ့အတူအသက်ရှင်နေတာတောင်ကံကောင်းလှပြီလို့အကောင်းမြင်အောင်ပြောပြပေးနေပါတယ်။ဒီလိုနဲ့ Rose နေကောင်းသွားပြီးဆေးရုံကပြန်ဆင်းလာတော့ Chelsea ကအားရှိအောင်ရဲ့ပြောင်းလို့အခန်းတွေကိုလည်းပြင်ဆင်ပေးပြီးလူအပ်တာမှန်သမျှအကုန်လုံးဝယ်ပေးထားရှာပါတယ်။ဒါမဲ့လည်း Rose ကတော့စိတ်သက်သာမြဲကြနေပြီးသူ့ကိုယ်သူမှန်ကြည့်လိုက်တိုင်းအမြဲတမ်းကိုကြွေးနေပါတယ်။ဒီလိုနဲ့အိမ်ထဲမှာပဲခွေခေါက်နေရင်ရှေ့ကိုဘာဆက်လုပ်ရမလဲစဉ်းစားနေပါတယ်။ဒါမဲ့လည်းသူ့မျက်နှာကြီးကြောင့်စိတ်ရှုပ်နေရရှာပါတယ်။ဒါရင်မကဘူးဘယ်ချင်းစားကျင်တာတွေအကုန်လုံးပျော်ပြီးမှပိုက်နဲ့ပါဇက်ထဲတင့်နေရလို့မြင်ကြည့်တာရင်သူ့ဘွားကြီးကစိတ်ပြစ်ဖို့ကောင်းနေပါလေ။ဒီကြားထဲတံမထွက်နိုင်တော့စကားပြောချင်ရင်စာရေးပြီးပြောပြောနေရပါလေ။တနေ့တော့သူ့စီကို Barrow Institute ကနေအီးမေးလ်ရောက်လာပါလေ။အစားတို့ကုသချင်းဆိုရဲသူတို့စီကစံသက်ချက်တစ်ခုကိုစိတ်ဝင်စားမလားဆိုပြီးပြပို့လိုက်တာပါ။သိပ္ပံနီးနဲ့လူတွေမှာလိုအပ်တဲ့ tissue တွေကစအစားတို့ကုသပေးတာဖြစ်ပြီး Barrow Institute က Rose အတွက်တသက်တာအခမဲ့ဆေးကုသခွင့်ပေးလိုက်ပြီးအဲ့ဒီစားသူတို့စံသက်ချက်တွေမှာပါဝင်ပေးဖို့တောင်းဆိုထားပါလေ။Rose ကတော့သူ့အတွက်ကောင်းတဲ့ကံလန့်ချက်ဆိုတော့ဒီခွင့်ရေးကိုလက်လွတ်မခံဘဲနောက်တနေ့ချက်ချင်းသွားပါလိမ့်။စိတ်ပြေစရာကောင်းလာတဲ့မျက်နှာကြီးအတွက်အကောင်းဆုံးအဖြေရှာဖို့ထွက်လာခဲ့တဲ့သူတို့ဟာအဲ့ဒီမှာပမာဏစမ်းသပ်ခံရပါတယ်။ဒေါက်တာဝီလျံဘာရိုကစမ်းသပ်နေတော့ကသူတို့အစီအစဉ်ကလူခန္ဓာကိုယ်ကိုစားထိုးပြီးမှဖြစ်ပြီးရုပ်ရည်ကစားသူတို့စမ်းသပ်နေတဲ့ဆဲတူနဲ့ပြောင်းလဲပေးသွားမယ့်အကြောင်းရှင်းပြနေပါလိမ့်။ပထမတော့ဘာမှမသိတာနဲ့ကြောက်နေပြီး Rose Tourism ရဲ့အစီအစဉ်ကြတော့ Internet ဖြစ်နေပေမဲ့လက်ခံလိုက်ပါလိမ့်။နောက်နေ့ကျတော့စမ်းသပ်မှုတွေစလုပ်ကြပါလိမ့်။သူ့ကိုခွဲစိတ်မဲ့လူတွေကလည်းဝယ်ယုံနေနေနဲ့ဝစ်စင်ထားကြရင်သူ့တန်ရာကိုဂျယ်လီလိုအစနဲ့အစားထိုးခွဲစိတ်ပေးလိုက်ပါတယ်။ဒီလိုနဲ့ခွဲစိတ်မှုပြီးတော့နားနေဆောင်တယ်ပို့ပေးလိုက်ပါတယ်။ Rose ကိုလည်းကောင်းလေး Brit လာလာကြည့်နေပေမဲ့ Rose နဲ့စကားပြောခွင့်မရခင်ပဲဒေါက်တာ William လာခေါ်သွားလို့မတွေ့လိုက်ရပါဘူး။ဒီလိုနဲ့အချိန်တော်တော်ကြာပြီးတဲ့နောက် Rose ပြန်တတိယလာပါတယ်။သူ့မျက်နှာမှာလည်း plastic စရိုင်နဲ့မို့လို့သူ့ကိုယ်သူအယမ်းမြင်ချင်နေပြီးမှတ်ရှိမှာသွားဆွဲခွာချနေပါတယ်။ဒီလိုနဲ့ပတ်တီးအကုန်ဖြစ်ပြီးတဲ့နောက်အရင်ကသူ့မျက်နှာကိုလည်းအကောင်းပကတိပုံစံပြန်မြင်လိုက်ရပြီးအခုဆိုရင်ကထက်ကိုအယမ်းလှလာတာကိုလည်းတွေ့လိုက်ရပါတယ်။နတ်သမီးလေးလိုလှပနေတဲ့မျက်နှာလေးကြောင့်အရန်နေပြောနေပေမဲ့အရင်လို Rose ပုံစံမဟုတ်တော့ပါဘူး။လူကြောက်တတ်တဲ့ Rose ကတော့ခုဆိုတူတူဆန်းဆန်းရေကူးကံကိုသွားကူတော့အဲ့ဒီမှာရုပ်ရှင်မင်းသား Dominic နဲ့သွားဆုံပါလိမ့်။ဖြစ်ချင်တော့စကားပြောရင်းနဲ့အရန်ဆင့်နေကြော်ကုန်ပြီးနမ်းကြပါလိမ့်။နိုင်ရင်အားရပါလာလို့ Dominic နှကမ်းပေါက်ပြီးသွေးတွေထွက်လာလို့ Rose ချင်းထွက်ပြေးသွားပါလိမ့်။နောက်တနေ့ Dr. William လာဆန်းတတ်တဲ့အချိန် Rose မေးကြည့်တော့ခွဲစိတ်တန်းနဲ့တူမိသေးကြောင့်ထင်အောင်ထင်မှားဖြစ်တာပါဆိုပြီး Dr. ကပြောပြနေပါလိမ့်။နောက်တော့ Dr. ကြီးကလိုအပ်တဲ့ဆေးတွေပေးခဲ့ပြီးဒီချိန်တွင်းဖြစ်လာတဲ့ရောဂါလက္ခဏာတွေကိုလည်းပြောပြသွားပါလိမ့်။ကောင်းမှုဓာရီအိမ်မက်လိုလိုထင်အောင်ထင်မှားတွေလည်းဖြစ်တတ်တယ်လို့ပြောပြီး Rose ကိုလည်းဆေးရုံကဆင်းပေးလိုက်ပါတယ်။ပစ္စည်းတွေအကုန်သိမ်းဆီးပြီးထွက်လာတော့ Chelsea စောင့်နေတာမြင်တော့ပါဇက်အဟောင်းသားနဲ့အံ့ဩနေရှာပါတယ်။ဒီလိုနဲ့ Rose တယောက်လှလှပပမမများဖြစ်လာတော့သူ့ကိုယ်သူ over confident နေဖြစ်လာပြီးသူ့အိမ်မက်ဒီဇိုင်နာဖြစ်ဖို့အတကုံကြိုးစားပါတယ်။ညာတွေကလည်းစွတ်ကောင်းလာပြီးဒီဇိုင်ဆန်းဆန်းကိုပါထွင်လာနိုင်ပါတယ်။ဒီလိုနဲ့လုံရင်းကိုင်းရင်နဲ့မှအရင်တုန်းကခုခုဆိုစီလိုပေါ့ရှာတပြေတောက်တော့ဆူဆဲခံရတဲ့ဘွားကိုပြန်မြင်အောင်ရင်ပိုကောင်းမှဖြစ်မယ်ဆိုတဲ့စိတ်နဲ့စွတ်ကြိုးစားနေပါတယ်။တနေ့ Brit တယောက်အိမ်လေလာတော့အရန်ကြည်ကောင်းလာလို့လာတယ်ထင်နေပါတယ်။ Brit ကအရင်ဖြစ်ဖို့တဲ့အမားရိကြောင်တောင်းမှန်ရင်နောက်တစ်ခါတိတ်လို့ရအောင်မလားဆိုပြီးလာကြည့်ပါတယ်။ Rose ကတော့စိတ်ပြတဲ့ပုံနဲ့ညှင်းလွတ်လိုက်ပါတယ်။ဒီလိုနဲ့ညနေကျညီမနှစ်ယောက်ဘာသွားရင်သူတို့ Boss ကူတာနဲ့သွားတို့ပါတယ်။ဒီဇိုင်းပြောင်းပြီးအရန်လန်းနေတဲ့ Rose ယူပါကြောင်ကူတာတယောက်အံ့ဩနေရင်ဝတ်စားကြောင်မေးပါတော့တယ်။ Rose လည်းသူကိုယ်တိုင်ထွင်ထားတဲ့ဒီဇိုင်းဆိုပြီးကြွားလိုက်လို့ကူတာသူ့စီပြန်လာအလုပ်လုပ်ဖို့ကန့်လန့်ပြီးလာမယ့် Fashion ပွဲအတွက်ပူပေါင်းတင်ဆက်ဖို့ဖိတ်လိုက်ပါတယ်။ဒီလိုနဲ့အလုပ်ပါကန့်လန့်ခံလိုက်ရလို့နှစ်ယောက်သားပွဲခံပြီးတောက်ကြစားကြရင်းနဲ့ကကြပါတယ်။ကိန်းနဲ့ဘားထဲမှာဘဲလေးတစ်ပွဲတွေ့လို့ဆွဲစားမိရကကောင်လေးကိုငမ်းမရတဲ့ကိုက်ပြစ်မိပါတယ်။
ဒီလိုသွေးတံရဲရဲကြောက်စရာကောင်းတဲ့အဖြစ်ကနေပြုံးဆို Rose နိုးလာပါတယ်။သူ့အိမ်ယာပေါ်မှာဆိုတော့ဒါလည်းနောက်ထပ် email တစ်ခုပဲလို့တွေးလိုက်မိပြီးကောင်းတဲ့ကရှင်းထုတ်ပြစ်လိုက်ပါတယ်။တစ်ဖက်မှာမင်းသား Dominic ကရိုက်ခွင်းတဲ့အရင်ကနေမတူပဲအလုပ်သမားတွေကိုပါငေါက်လာငန်လာနဲ့ဆက်ဆက်တီမကန်ဖြစ်နေပုံမှာအဖြစ်ဖြစ်နဲ့လူတွေကိုလည်းမတော်မတရားတွေပြောဆိုနေပြီးနောက်ထပ်မင်းသားတယောက်နဲ့စကားများကမျက်နှာကိုလည်းကိုက်ဖြတ်ပြီးဆွဲပြစ်ပြစ်လိုက်လို့အားလုံးယုံရင်စကတ်တွေဖြစ်ကုန်ပါတယ်။တယောက်တည်းအလုပ်လုပ်နေတဲ့ Rose ရုတ်တရက်ကြီးပိုင်းအောင်လာပြီးမကန်မြင့်နိုင်တဲ့သတိလင့်သွားပါတယ်။ခဏနေတော့ပြန်သတိရလာတော့ချက်ချင်းဆရာဝန်ပေးထားတဲ့အေးအေးပုကိုပြေးတော့လိုက်ရပါတယ်။ဒါနဲ့လည်းအစာကမပြေသေးတော့စားလို့ရတာတွေလိုက်ရှာရင်ရေခဲတက်တာတဲ့အသားစိမ့်တွေတွေးသွားပါတယ်။ဒါနဲ့ထုတ်လာပြီးအသားစိမ့်တွေကိုရှာနဲ့ကောက်ရပြီးအရသာခံရင်ကြိုက်တွေးသွားပါတယ်။ညနေရောက်တော့ Rose မျိုးရဲလမ်းလျှောက်ထွေရင်ဘယ်ရီဘီနဲ့သွားညိပါတယ်။ဘီလီကလူရှုပ်တပွေဖြစ်ပြီးကလက်ကနေမောင်းထုတ်ခံရလို့ကြောင်ပြောက်နေတာပါ။ဒီလိုကြောင်ပြောက်နေတဲ့သူနဲ့ပူစီရှာနေတဲ့သူချင်းချင်းသွားတွေ့ပြီးကားထဲမှာဇလန်းထဖြစ်ပါတယ်။အဲ့ဒီမှာစကီချောချောလေးနဲ့တူတော့ပွားပြေတင်တဲ့ဘီလီကြိတ်ပြော်နေကမှမင်းစီဇလန်းစပါတယ်။ပထမတော့လက်ကလေးကိုနိုင်ရင်နဲ့တဆင်းတဆင်းနဲ့လက်ပင်းကိုကပ်ပြီးသွေးတွေပါဆုပ်ပစ်လိုက်ပါတယ်။ဒီလိုနဲ့နောက်တနေ့ Rose အိယာပေါ်မှာပြန်တို့လာရင်ဒီတခါတော့သူ့လက်ထဲမှာသွေးတွေတွေ့သွားပြီးညာကသူ့ဝက်ထားတဲ့အင်ညီကိုပါမြင်လိုက်တော့ဒါကရောင်ကရန်အိမ်မက်တွေမဟုတ်တော့ဘူးဆိုတာကိုသိသွားခဲ့ပါတယ်။သူတကယ်ပဲလူသားကိုကိုက်စားနေတာပါလားလို့အသိဝင်သွားလို့ကြောက်သွားပါတယ်။ Dominic ကလိုက်တဲ့မင်းသားလေးကလည်းဆေးရုံမှာသွေးဆုပ်ဖို့ကောင်ဝင်စားတဲ့အချိန်သူ့ကိုလာကြည့်တဲ့သူနာပြူလေးကိုကိုက်တက်ပစ်လိုက်ပါတယ်။နောက်ပြီးသူ့ကိုလာတာတဲ့တခြားဆောင်ဝင်တွေကိုလည်းဇွန်ဘီတကောင်လိုလိုက်ကိုက်လို့ပွလောတွေရိုက်နေပါတယ်။ Rose ကတော့သူဖြစ်နေတဲ့အရာတွေကြောင့်ဒေါက်တာဝီလီယမ်စီကိုသွားပြနေပါတယ်။ဘာလို့သွေးစာနေတာလဲ။အသားစိမ့်နေမြင်ဘာလို့ငန်းငန်းတက်စားကျင်နေတာလဲဆိုတဲ့မိကုန်းနေမိကြည့်နေသူ့ကိုသူလည်းတဖြည်းဖြည်းမကောင်းဆိုးရလို့ဖြစ်လာမှာကိုကြောက်လန့်နေပါတယ်။ဆောင်ဝင်ကြီးကတော့ဒါတွေကဖြစ်တတ်တဲ့သဘောတွေပါဆိုပြီးရှင်းချဖို့လိုရင်စားကျင်တောက်ကျင်စိတ်တွေပြောင်းလာတာကလည်းခန္ဓာကိုယ်ပေဒါပြောင်းလဲလာတာလို့ဆိုပြီးနားချနေပါတယ်။ Rose နားဝင်လောက်မဲ့စကားရိုက်နဲ့ဖိန်လိုက်တော့စိတ်သက်သာပြီးလှုပ်ကိုသွားပါတယ်။ကူတာကိုအစ်ဆွဲထားတဲ့ဒီဇိုင်းတွေပြတော့ဒီဇိုင်းတွေကသွေးတံရဲရဲနဲ့ဟောလိုဝင်းပုံစံဖြစ်နေပေမဲ့လည်းဆရာကြီးကဒီဇိုင်းတွေကိုစွတ်ကြွေးစင်းနေပါတယ်။ဒီထဲကဒီဇိုင်းတစ်ခုကိုလည်းလာမဲ့ပွဲအတွက်ခေါင်းဝတ်စုံဖြင့်ရွေးပြစ်လိုက်ပါတယ်။ Pretty Rose ကိုထပ်လာစကားပြောရင်နောက်တစ်ကြိမ်အခွင့်အရေးရနိုင်မလားလာစူးစမ်းနေပါတယ်။ဒီတစ်ခါတော့ Rose ကတနာသွားပြီးကောင်းကျင်းလိုက်လို့စားတော့ဆိုင်တစ်ခုမှနီးလေစာစားပြစ်ကြပါတယ်။စားတော့ရင်စကားပြောကြရင်ပါဇက်ထဲခုလိုခုလိုဖြစ်နေလို့တတ်ဆင်ကန်းနဲ့သွားပြီးကြည့်လိုက်ပြီးတော့သူ့ရှာထဲသွားကြီးတစ်ချောင်းပေါက်နေတာကိုမြင်လိုက်ရပါတယ်။တစ်ခါမှမကြုံဘူးတဲ့အဖြစ်ဖြစ်ကြောင့် Rose ကြောက်လန့်သွားပြီးထွက်သွားပါတယ်။Rose ထွက်သွားဖို့လုံနေတဲ့အချိန်ပဲဘယ်ကမှမသိတဲ့လူတယောက်ကဆိုင်ထဲကိုပြုံးဆိုဝင်လာပြီး Rose ကိုချဖို့လုံနေပါတယ်။ဒါနဲ့ပဲ Brett ဝင်ဆွဲပြီးယုံနေလို့အနားမှာရှိတဲ့တန်ချောင်းနဲ့တေးအောင်ရိုက်တက်ပစ်လိုက်ပါတယ်။ဒီလိုနဲ့ Rose နောက်နေနိုးလာတော့သူဖြစ်ခဲ့တာတွေအမှန်လားမှားလားဘာမှဝေခွဲမရပဲအိမ်မက်ထဲမှာပဲမကောင်းဆိုးဝါးကြီးလို့ဖြစ်သွားတာမျိုးလို့လမ်းဖြတ်နေပါတယ်။ဒါနဲ့ပဲဆရာဝန်ပေးထားတဲ့ protein shake တွေတောင်းမိရင်ဖိတ်သွားလို့ကြီးလိုက်မိတာသွေးတွေဖြစ်နေလို့ပိုလန့်သွားပါတယ်။ဒါနဲ့ဒေါက်တာဝီလျံစီဖုန်းခေါ်ကြည့်ပေမဲ့ဆက်သွယ်မရပါဘူး။ဒါနဲ့ပဲသူစိတ်သူပြန်ထိပ်ပြီးလုံနေကြတိုင်းအလုပ်ကိုသွားပါတယ်။ယုံမာကူတာက Rose design တွေကိုဝယ်မဲ့ model ဖြစ် Chelsea ကိုဝက်ခံလိုက်လို့ Chelsea လည်းပြောနေပါတယ်။ဆေးရုံမှာတော့ Luna တွေပို့ပို့ဆိုးလာလို့ဆေးရုံထိန်းချုပ်ရေးက Dr. Riley တို့လာကြည့်နေကြပြီးမျိုးရဲမှာ virus တစ်မျိုးပြန့်နေပြီလို့ယူဆလိုက်ကြပါတယ်။ဒီ virus ကခွေးယူရောဂါတစ်မျိုးပဲလို့ကောက်ချက်ချလိုက်ပြီး Jarry ရဲ့စတင်ရာက Dominic ဖြစ်နိုင်တယ်လို့လည်းယူဆနေကြပါတယ်။ Dominic ကတောင်းကြံလို့ဂရင်းကမထိန်းနိုင်အောင်ကြိုးတုပ်ထားရပါတယ်။တကယ်တော့ Dominic ကလည်း Rose ကလည်းလို့ယောဂါကူးစက်သွားတာဖြစ်ပြီးခုတော့တစ်မျိုးလုံးကူးစက်မှုတွေဖြစ်လာပြီး Luna တွေလည်းဆေးရုံမှာပြည့်လာပါတယ်။ယောဂထိန်းချုပ်ဖို့အတွက်ဒေါက်တာရိုင်လီကမကူးဆက်သေးတဲ့သူတွေစီကနေကာကွယ်ဆေးထုတ်ဖို့ပြင်ဆင်နေပြီးယောဂကူလူနာတွေကိုလည်းတည်တံ့ခွဲထုတ်ဖို့ပြောနေပါတယ်။ကျန်းမာရေးဌာနကနေအရေးပေါ်မိန့်ထုတ်လိုက်ရပြီးလူတိုင်းအိမ်မှာပဲနေဖို့နဲ့ယောဂကူဆက်ခံရသူတွေအနေနဲ့အမြန်ဆုံးကုသခံဖို့လည်းကြေညာပေးနေကြပါတယ်။တစ်မျိုးလုံးယောဂကူဆက်မှုတွေဖြစ်နေပေမဲ့သူအတပဲရှည်တန်းတင်တဲ့ Fashion Guru ကြီးကူတာကလုံးဝအမိုက်စား Fashion ပြပွဲကိုမရရအောင်လုပ်ဖို့ဆုံးဖြတ်ထားပါတယ်။အဲ့တော့မဖြစ်မနေတရားတဲ့သူတွေနဲ့ပြပွဲကိုကျင်းပဖြစ်ကြပြီးအဓိကမော်ရီလောက်ရမဲ့ Chelsea ပျောက်ချင်းမလားပျောက်နေလို့ Rose ဆက်သွယ်ဖို့ကြိုးစားနေပါတယ်။ဒါမဲ့အချိန်တော်တော်ကြာတဲ့အထိဆက်မရတဲ့အချိန်ဒေါက်တာဝီလီယမ်စီကဖုန်းဝင်လာပြီးစေကန်းကိုချက်ချင်းလာခိုင်းနေပါတယ်။ Rose ကတော့သူမြုံမန်းထားတဲ့ဒီဇိုင်နာအဖြစ်ဒီပွဲကိုလုံးဝလက်လွတ်မခံနိုင်လို့မနှက်ဖန်ရအောင်လာခဲ့မယ်လို့ဂရီပေးလိုက်ပါတယ်။တိတ်မကြဘူး Chelsea ရုပ်ပြင်စင်ပြင်းနဲ့ရောက်ချလာပါတယ်။သူ့လက်ကိုလူတစ်ယောက်ကိုက်ထားခံထားရလို့ပုဂုတ်တို့ရောင်ရမ်းနေပါတယ်။ဒီလိုနဲ့မော်ရယ်ရောက်လာတော့အားလုံးဝိုင်းပြစ်စင်ပေးကြရင် Dominic တုံးကလို့စိတ်မရှိဖြစ်နေပေမဲ့အနေအေးတဲ့သူဆိုတော့တင်းငင်အောင်ကြိုးစားနေပါတယ်။အပြင်ဘက်မှာလည်း Rose သူညီမကိုစိတ်ပူပြီးစောင့်နေတော့သူ့ဘိုက်တွေမတအားထူအောင်လာပါတယ်။ဖြစ်ချင်တော့အနာကဖြတ်သွားတဲ့ Benway ကထူးဆန်းတဲ့ဟာဆိုပြီးဗီဒီယိုကပ်ရိုက်ပြီးလောင်နေကြပါတယ်။တိတ်မကြဘူး Rose ခန္ဓာကိုယ်တဲကနေလက်တန့်ရှည်ကြီးထွက်လာပြီးလောင်နေတဲ့အကောင်တွေထဲကတစ်ကောင်ကိုထိုးတက်ပစ်လိုက်ပါတယ်။ဒီချိန်မှာ break ရောက်လာပြီးနောက်တစ်ကောင်ကိုပြီးသိပ်ပါတယ်။နောက်တော့ Rose ခန္ဓာကိုယ်ကြီးကိုအင်ဂျင်နဲ့ဖုံးပေးပြီးစေတလုံးထိုးပေးလိုက်ပါတယ်။နောက်တော့ Rose ကိုချီပြီးပြပွဲရုံထဲကိုဝင်သွားပါတယ်။အဲ့ဒီမှာဆူနဲ့ထိုးတက်ခံလိုက်ရတဲ့လူဇွန်ဘီလိုထလာပြီးယုံထဲကိုဝင်ချလာပါတယ်။ Rose ကြောက်လဲသတိပြန်ရလာပြီးဘာတွေဖြစ်ကံမှန်းတခုမှမမီတော့လို့ Brett ကိုမေးပေမဲ့ Brett ကတော့စေကန်းကိုသွားဖို့ပဲဆွဲခေါ်နေပါတယ်။ဒါမဲ့သူဖန်တီးထားတဲ့လက်ရာတွေကိုကြည့်ပြီးပွဲပြီးမှသွားမယ်လို့ညင်းလွတ်လိုက်ပါတယ်။လူကအာနေပြီးအခြေအနေမကောင်းတာတော့ကူတာနဲ့အတူသွားထိုင်နေလိုက်ပါတယ်။လူတွေလည်းစုံပြီးဆိုတော့တိတ်မကြခင် Fashion Show စပြီး Morality စားလျှောက်ပါတယ်။တယောက်ပြီးတယောက်ဝတ်စုံပြင်းနဲ့ရှောင်းနေနောက်ဆုံးထူးမော်ရယ်ဖြစ်တဲ့ Chelsea လက်ကိုရောက်လာပါတယ်။အနီရောင်ဒီဇိုင်းအလန်းနဲ့အတူကြောက်ကြောက်ရွရွရှောက်လာခဲ့တဲ့ Chelsea ပြဿနာမှာတော့သွေးတွေနဲ့ဆိုတော့ကြည်နေတဲ့ပြိတ္တတွေကလည်းအလန်းတရားဖြစ်ကုန်ပြီးအယံသဘောတွေကျနေကြပါတယ်။
နောက်ဆုံးဂူတာတူမော်ရီကိုဂုံယူပြီးအရှိကိုထွက်လာချိန်မှာပဲမပြောမစုံနဲ့ချယ်စီလက်ပင်ကိုက်ပြီးသွေးတွေဆုပ်ပြစ်လိုက်လို့အားလုံးကြောက်လန့်ကြတဲ့တွေ့ပြကြပါတယ်။တိတ်မကြဘူးတုံချုံရေးတွေရောက်လာပြီးချယ်စီကိုအသေးပြတ်တက်လိုက်ကြပါတယ်။ရော့စ်ကတော့သူညီမအဖြစ်ဆိုးကိုကြည့်ပြီးတွေ့ပြနေတော့ဘရစ်ရောက်လာပြီးစီကန်းကိုခေါ်သွားပါတယ်။ပရင်နဲ့ဝီလျံတို့ကစကားတွေကတိနေကြပုံပေါ်နေပြီးအချိန်နဲ့မကောင်းတော့ဘူးလို့ပြောနေကြပါတယ်။ဒေါက်တာကြီးကတော့သူထိန်ချုပ်လို့ရတယ်လို့ပြောပြီးရော့စ်ကိုစိတ်ထင်းမှုချော့နေပါတယ်။ရော့စ်တယောက်ဘာတွေဖြစ်နေမှန်းနားမလည်နိုင်တော့ပဲဒီလိုတွေဖြစ်အောင်လုပ်မိတဲ့သူ့ကိုယ်သူပြစ်တည်တင်နေရင်သူပဲဘာတွေဆက်ပြတ်နာမှန်းတီးသွားပါလိမ့်သူမြင်နေရတဲ့ဖြစ်ပျက်တွေကလည်းအမှန်နေပဲလို့ရင်းမိသွားပါမယ်ဒေါက်တာကြီးကတော့ရော့စီကသွေးနမူနာနဲ့ဒီရောဂါကိုရောက်အောင်ကုလို့ရတယ်လို့တင်းကြီးပြောနေပါလိမ့်ဒေါက်တာဘရစ်တို့ကိုခန်းတစ်ခုနဲ့ပိတ်ထားလိုက်ပြီးမှန်လုံကန်တဲ့ကနေစောင့်ကြည့်နေပါလိမ့်ဒီလိုနဲ့နောက်ဆုံးတော့ဆရာဝန်ကြီးကရော့စ်ကိုစောင့်ကြည့်ဖို့ဘရစ်ကိုငားရမ်းခဲ့တဲ့အကြောင်းဖွင့်ပြောပါလိမ့်တကယ်တော့ရော့စ်မျက်နှာအသွင်ပြင်ပြောင်းလဲတာကလည်းသူ့တပ်ပုံသတင်းတွေအရန်ဆင်ပြေနေလို့သဘောတူလိုက်တာပဲဖြစ်ပါလိမ့်ဒီလိုနဲ့အမှန်တရားကိုအားလုံးကြားလိုက်ရတော့အလိန်ခံလိုက်ရတဲ့အကြောင်းသိသွားလို့ Brick ကိုလည်းမုန်းတီးသွားပါတယ်။ Brick ကတော့ Rose ကိုကာကွယ်ဖို့လှုပ်ခဲ့တာပါလို့တွတ်တွတ်တောင်းပန်နေတဲ့အချိန်ပဲ။ဒေါက်တာကြီးကကလုတ်တစ်ခုကိုနှိပ်လိုက်လို့ Brick ကလုံးသွေးတွေနဲ့ရွှဲကုန်ပါတယ်။ခုတော့သွေးနဲ့ကြောက်သူ့ကိုယ်သူထိန်းချုပ်ဖို့စူးစမ်းနေတဲ့ Rose တယောက်မထိန်းနိုင်တော့ပဲ Brick ကိုကြောကုန်းကစူးကျွန်နဲ့ထိုးသက်ပစ်လိုက်ပါတယ်။နောက်တော့ဆက်နေကျင်တဲ့စိတ်ရှိပုံမရတဲ့ Rose လည်းသူ့ကိုယ်သူဆုံးစီရင်သွားပါတယ်။ဖရဲဖြစ်စီတဲ့ Rose တည်သွားပြီးတိတ်မကြဘူး။တရင်မှာယောဂထိန်းချုပ်လို့ရတဲ့အကြောင်းနဲ့ကာကွယ်ဆေးတွေနဲ့ယောဂသည်တွေကိုလည်းကုသလို့ရသွားကြပါတယ်။အနာပိုင်းတွေလည်းဒီဗိုင်းရပ်ကိုငပြားယောဂါတမျိုးလိုကောင်းစဉ်တက်ပြေးဆုံးသတ်လိုက်ကြပါတယ်။တနည်းအားမှာတော့ဒေါက်တာဝီလျံပရိုတင်းနေတဲ့အတူအသားတွေပြင်ဆင်ပေး Rose တယောက်ကလည်းမတည်သေးပါဘူး။တကယ်တော့ဝီလျံက Rose ကိုမတည်နိုင်တဲ့ဆေးတွေနဲ့အတူကုသပေးထားပြီးအမျိုးမျိုးဆန်းသတ်နေခဲ့တာပါ။နောက်ဆုံးမှာတော့ဘယ်တော့မှမလွတ်နိုင်တဲ့မှန်ကန်တဲ့က Rose ကိုဒေါက်တာကြီးကလောင်ပြုံပြုံရင်ဇာလန်လေးကပြေးဆုံးသွားပါတယ်။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေခင်ဗျာ။